မင်းတို့တွေးဖို့ကြလားတဘာဝတရားကြီးဘလို့တောက်ပလာတယ်ရာသီတွေရောက်လာနေမြဘသူကအလင်းနဲ့ရောင်တွေကိုပေးစွမ်းလာတယ်သူကသက်ရှိအားလုံးကိုကူညီပေးတာလေအကြီးအငယ်လမ်းလျှောက်ဖို့ရေကူးဖို့ပြန်နှမ်းဖို့ပေါ့ဒီလိုတင်းမွားလေးတွေကိုဘသူကခံပြီးတာလေတကယ်လို့မင်းကြိုးစားကြည့်ရင်တော့သူတို့ကိုတွေ့နိုင်တယ်ဘာဖြစ်လို့လဲဆိုတော့ငါသမီးတွေရဲ့အလုပ်တောင်အားလုံးကိုမင်းတို့ကမျက်ွယ်ပြူပြီးနေနိုင်နေလေကလေးငယ်ရေမောတဲ့ပထမဆုံးချိန်ငါသမီးတစ်ခါရဲ့ဘဝစတင်တာပါပဲ Bye. When the moon comes up to shine her face, the birds are fast asleep. And the lanterns hang from every post, the fairies leave the keep. They join their hands and sing their songs that nary a soul can hear. In the springtime when the earth is new, to the fairies they draw near. Fairies they draw near. Hello. Can you not hear me? Ye mo jin li ma mwe kwa la shwe lan ma ti. Pyo shwe jin li ka mi wo ti wo ko la ke. A si ho la ma ni jo lo ba ni. Mi ye nan ko min sha twi wi lo ka yo ji de. သမီးဟုတ်ထင်တာလေ ခုအတော်လေးကိုကြည့်ရအောင်